မင်္ဂလာပါဟုတ်ဒီ project fashion လေးကလည်းဒါအရင်လည်းနေပါတော့ဟုတ်ကဲ့အဲဒီဝတ်စုံလေးရတာကိုအကဟိမွန်နော်သူ့ပွဲလေးကိုတက်ဖို့အတွက်ဆိုပြီးတော့သူကအဖြူလေးတွေဝေးစေခြင်းနဲ့အဲဝတ်လာခဲ့ပေးပါဆိုပြီးတော့ကိုကလည်းပေါ့ဒါပြောတယ်ကိုလည်းကြည့်လိုက်တဲ့အချိန်မှာအဖြူဆိုရင်လည်းကို favorite ရောင်လေးဆိုတော့လှလဲလှတယ်ပြီးတော့ကိုအကဟိဆိုပြောစရာမလိုဘူးပေါ့သူ့ဒီဇိုင်းတွေကကိုလည်းကြိုက်တယ်ဆိုတော့ဝတ်ဖြစ်တာပါမိတ်ကပ်ကတော့ဒါဆူဆူတာလေးပါဟုတ်တကယ်လဲလှကြပါတယ်အကုန်လုံးဆိုရင်တကယ်ကိုပေါ့နော်ဖြူဖြူစင်စင်လေးနေတယ်ပေါ့နော်အရန်လှကြရတဲ့သူတွေလည်းအများကြီးတွေ့ရတယ်ပေါ့နော်ဖြူဆိုတာလဲမိတော့ favorite ရောင်ဆိုတော့ပို့ပြီးတော့ဟိုသဘောကျပါတယ်ဟုတ် fashion နဲ့ပတ်သက်တော့ဒါမိတော့ designer တွေပေါ့ကိုအကဟိန်းတို့လို designer တွေဒါသူတို့ညီနေတော့ကိုအများရန်တိုင်မြင်ဖြစ်တယ်ပြီးတော့လဲမိတော့ဆိုရင်အများရန်ပေါ့နော်ဒါ social media တွေမှာဆိုရင်လဲဟိုပုံလေးတွေပေါ့အများရန်ကြည့်တယ်ကိုကြိုက်တဲ့မင်းသားမင်းသမီးတွေသူတို့ရဲ့ dress လေးတွေတွေ့ရင်လဲကိုအများရန် safe ဖြစ်တယ်ပြီးတော့လဲကိုပွဲတစ်ပွဲကိုသွားမယ်ဆိုရင်မိတော့အမြဲတမ်းမို့ကြိုပြီးတော့စီစဉ်တက်တဲ့အကျင့်လေးရှိရပေါ့နော်အဲ့တော့ဟိုဒီဇိုင်နာနဲ့လည်းပေါင်းပြီးတော့ဒါတိုင်ပင်နဲ့အကျိုးကျေးဇူးလေးပေါ့နော်အဲအကြောင်းမလို့လဲကိုဖက်ရှင်လေးတွေကိုလည်းကိုစိတ်တိုင်းကြတာပေါ့ဟုတ်ကဲ့ဒါတော့အမှန်တမ်းပြောရရင်လေဟိုမိတော့လည်းအတူလေးပါလေးပေါ့နော်လူငယ်ဆက်တန်လေးဝစ်ကြည့်ခြင်းနဲ့ဒါမဲ့ဟိုဘယ်လိုလဲဆိုတော့ကိုကအမြဲတမ်းပေါ့နော်ပေါ့ပေါ့ပါပါပြီးတော့မိတော့ဟိုဟိုပါပေါ့တခါကြီးအပြင်ထွက်ရင်လည်းဂျင်းမောင်းမှုလိုပါအဲ့လိုမျိုးတွေပေါ့ယောက်ျားလေးဆန်ဆန်ပုံစံမျိုးတွေဝတ်တက်တယ်ဆိုတော့ကိုဝတ်ပါများတော့သူများတွေလိုဆိုရင်အဲ့လိုအတူပြက်လေးဝတ်နေရောလေကိုစိတ်ထဲမှာမနေတတ်တော့ဘူးအဲ့လိုမျိုးလေးဖြစ်တာအမှန်တမ်းပြောရင်သူတို့အတူလေးဝတ်ရဲ့လေကိုလည်း live ဝတ်ချင်တယ်ဒါပေမဲ့ဝတ်ရင်လည်းမနေတတ်တော့ဘူးပေါ့နော်အဲ့လိုမျိုး comfortable မဖြစ်တော့ဘူးပေါ့အဲ့လိုမျိုးလေးပေါ့ခက်စားချက်လေးဒါကအဲ့လိုဖြစ်တော့ကိုခံစားချက်နဲ့ live အောင်ကိုလည်းပေါ့ဟိုတတ်တော့တတ်တာရှိပြီးတော့လုံလုံခြုံခြုံလေးဖြစ်အောင်ဆိုတော့ကိုပိုင်မို့နော်ကိုပိုင်ခံချက်ပုံစံမျိုးပဲကိုအဲ့တိုင်းလေးပဲနေဖြစ်တော့တာပေါ့နောက်ပိုင်းကြဟုတ်ကဲ့ဒါပေမဲ့ပြိသက်တွေကလည်းကြိုက်တယ်ဆိုတော့လေဒါဝမ်းသာပါတယ်အနုပညာပြတ်သက်ပြောမိတော်တွင်းဆောင်ပိုင်းကိုတိတ်မသွားဖြစ်ဘူးအခုနောက်ပိုင်းလဲဒါတိတ်ပြီးတော့ကလန်းနာကြီးလည်းမရှိဘူးပေါ့နော်မိတော်တို့ကအစ်စ်တွေဖြစ်နေလေတွင်းဆောင်ဆိုရင်မိတော်ကအစ်စ်ဆိုတော့ဟိုအစ်စ်တွေမဟာပါဘူးတကယ်ကိုဝိုင်းင်းနဲ့ဒါတွင်းဆောင်နေဆိုလဲအခုနောက်ပိုင်းကအလုရှားကြရတယ်ဆိုတော့မိတော်ဆိုရင်ဒါမောင်းလင်းပိုင်းကိုပဲသွားဖြစ်တာများတယ်ဒါ commercial photo တွေပဲပေါ့နော်ရိုက်ဖြစ်တယ်နောက်ပြီး show shop ဖြစ်တယ်ပေါ့အဲ့ဒါတော့အဓိကဖြစ်သွားတာပေါ့ဟုတ်အသက်တွေများလာတာတော့တခုကောင်းပါပဲဘာလို့လဲဆိုတော့ပြန်ဆိုင်ရတာပေါ့နော်ပို့ပြီးပြန်ဆိုင်ရတယ်ကိုယ့်ရဲ့အရေးချင်းကိုလည်းပို့ပြီးတော့ပေါ့နော်ဟို improve ဖြစ်အောင်လို့လုပ်နိုင်တယ်သူတို့ရှိရလဲအများကြီးလဲတင်ယူရတယ်ပေါ့နော်ဟိုမိတော်တို့ဆိုလဲဒါတိုးဆောင်နေတဲ့အချိန်မှာတစ်ခါတလေ auto under ဖြစ်တယ်ခေါင်းကြီးကိုဘလိုနေရမလဲတစ်ခါဆက်ဆက်ခြင်းတော့ဆိုရင်ခေါင်းကိုဟိုအရန်တောင့်နေတာလေခေါင်းဘလိုနေရမလဲလဲမသိဘူးလက်ကိုဘယ်နှထားမလဲလဲမသိဘူးအဲ့စကားပြောရင်လဲဘလိုပြောမလဲစာဖတ်နေတလူကြီးတွေပေါ့နော်အဲ့လိုမျိုးဖြစ်တယ်အဲ့အခုနောက်ပိုင်းပြိုင်ဘက်တွေလဲအများလာတယ်အသေးတွေလဲပေါ်လာဆိုတော့သူတို့ရှိရလဲအများကြီးလေးလာတော့ပေါ့နော်အချိန်တူတူနဲ့ဘာနဲ့ကိုပို့ပြီးတော့ improve ဖြစ်တယ်လို့တော့ထင်ပါတယ်အဲ့တော့ဟိုကောင်းပါတယ်ပေါ့ပေါ်လာတော့ဟုတ်ကဲ့မေတော်ကအဲ့လိုမျိုးမရှိဘူးဘာလို့လဲဆိုတော့ကိုအရိုက်ချင်းဆုံးတော့အမှန်တမ်းပြောရရင်တော့မေတော်တွဲရိုက်တဲ့တော်တော်များများတကယ်ကိုမေတော်ထက်လည်းဟိုအတော်ပါပေါ့အတွေ့အကြုံအရင်ရှိကြတယ်ပေါ့နော်မေတော်ဆိုရင်လည်းဒါဒရိုက်တာတွေတော်တော်များများနဲ့ကြုံခဲ့တယ်သူတို့ရှိရလဲပညာတွေအများကြီးလဲရတယ်ဆိုတော့အကြိုက်ဆုံးဆိုတာတော့မဟုတ်ဘဲနဲ့တွေ့လိုက်တိုင်းကိုသူတို့ရှိရနေပြောမော်နော်ကိုဘယ်လိုမျိုးပညာတွေယူရမလဲလေးလာတင်ယူရမလဲအဲ့ဒါကိုပဲမေတော်တွေးဖြစ်တယ်ပေါ့ဟိုကိုနဲ့ကိုထပ်ပို့ပြီးတော့မေတော်တွဲလိုက်တဲ့လူတော်တော်များများလဲပေါ့နော်တကယ်ကိုအတွေ့အကြုံရှိတဲ့လူတွေကများရတယ်ဆိုတော့သူတို့ရှိရလဲပညာတွေအများကြီးရတယ်အဲ့တော့မေတော်ပညာရဖို့ပဲအဓိကခေါင်းထဲမှာထားပါတယ်ဟုတ်ကဲ့ခုနောက်ပိုင်းကတော့အိမ်ကတော်တော်လေးကိုပြောကြရဲပြောလို့မစော့ဖြစ်ဘူးပေါ့နော်ငြေရတယ်အဓိကအမေပေါ့အမေကဆူတာဆူတာဆိုတာပြောမနေနဲ့အဲ့တော့ဟိုနည်းနည်းလေးကိုကိုတတ်ထားရအောင်အဲမိတော့အဘိပြိသက်တွေကိုလည်းပေါ့ကျေးဇူးတင်ပါတယ်တယောက်ဆောင်ပိုင်းကတော့မိတော်လည်းပေါ့ခုနောက်ပိုင်းတက်ပြီးတော့မလုပ်ဖြစ်ဘူးဒါမဲ့အခါခွင့်သင့်ရင်အခွင့်ရရရင်တော့ပေါ့နော်အဲဒါပြိသက်ရှိကိုဟိုအကောင်းဆုံးစူးစမ်းပြီးတော့ရအောင်လို့စူးစမ်းပါပါလို့ဟုတ်ကဲ့ဟုတ်ကဲ့ပါ